24MP cilindriyatara selfie, V7 Plus with full view display. Vivo smartphone. မျက်နှာတည့်အဆိုရှင်နန်းကပြားရဲ့တစ်ဖက်တက်လွမ်းချင်းလုံးနာမည်ပေးထားတဲ့တည်ရပံမိတ်ဆက်ပွဲကိုနိုဝင်ဘာ9ရက်နေ့မှာပြုလုပ်ခဲ့ပါတယ်။နန်းကပြားဟာအသက်16နှစ်အရွယ်ကလေးကနေရရှိုးပွဲတွေမှာတချင်းတွေဆူခဲ့တာဖြစ်ပြီးအခုတော့မိတ်ဆွေတငယ်ချင်းတွေရဲ့အားပေးကူညီမှုနဲ့တကူရောအယ်ဘမ်ထွက်ရှိလာတော့မှာဖြစ်ပါတယ်။နန်းကပြားကတော့သူ့အယ်ဘမ်အတွက်အများကြီးမျှော်လင့်မထားပေမဲ့ပရိသတ်ရဲ့ချစ်ခင်မှုကိုရဖို့တော့မျှော်လင့်နေပါတယ်။နားထောင်တဲ့တူတွေတပုတ်လောက်ကြိုက်တယ်ဆိုရင်ပဲကျေနပ်မိတယ်လို့ဆိုပါတယ်ဒီတေးတွေကတော့အလုံးဝကိုညီကိုမောင်တို့မှအထဲရပဲဒီတွေပါနောက်တစ်ခွေထွက်ဖို့အစီအစဉ်ထားရှိရယ်လေဒီအခွေပြီးဒုတိယအစဉ်တစ်ခွေထွက်မယ်အဲ့ဒီခွေကြလို့ရှိရင်ဒီပယ်ခဲ့တဲ့အစဉ်ကိုပြန်သုံးမယ်အခုပထမအဆုံးထွက်တဲ့အစဉ်တွေကတော့အကောင်းဆုံးဖြစ်စဉ်တဲ့အတွက်အကောင်းဆုံးအစဉ်လေးတွေရွေးပြီးတော့ဟိုညီမအနေနဲ့ဒီစာသားလေးလည်းကိုကိုတိုင်းလည်းဟိုစုံတွေ့ရတဲ့ကိုယ့်ရဲ့ရှင်လွင်းဖြစ်လေးလည်းပါတယ်အများကြီးမညှော်လင့်ထားပါဘူးဒါပေမဲ့တော့ညှော်လင့်ချင်တာတစ်ခုကတော့အကောင်လုံးချစ်တာကိုလိုချင်တယ်အကောင်လုံးကအားပေးတာကိုလည်းလိုချင်တယ်ဒီစနေပုတ်ပါတဲ့အထဲမှာမှဟိုတယောက်တစ်မျိုးအကြိုက်မတူကြဘူးလေအဲ့တော့အမကြီးကျမကတော့ဒီတခြင်းလေးကြိုက်တယ်အမကြီးကျမကဒီတခြင်းလေးကြိုက်တယ်အမကြီးကျွန်တော်ကတော့ဒီတခြင်းပွေကြိုက်တယ်တယောက်တစ်ပုတ်ကြိုက်ကြတယ်ဆိုရင်ပဲပင်မန့်အဆိုးနဲ့ပါတယ်ဟုတ်ကဲ့အခွေထွက်ရဆိုလည်းနဲ့ပါတပတ်တက်လွမ်းချင်းအယ်ဘမ်ထဲမှာမိန်းကလေးတွေရဲ့ခံစားချက်ကိုရေးဖွဲ့ထားတဲ့တချင်းစနစ်ပုတ်ပါဝင်မှာဖြစ်ပြီးလာမယ့်နိုဝင်ဘာ12ရက်နေ့မှာဖြန့်ချီသွားမှာဖြစ်ပါတယ်။ဒီအယ်ဘမ်ထဲမှာသူငယ်ချင်းဆိုတဲ့တချင်းကိုရေးဖွဲ့ပေးထားတဲ့တေးရီဖိုတုကအယ်ဘမ်တစ်ခုဖြစ်ပေါ်လာဖို့မလွယ်တလို့ဒီအယ်ဘမ်အောင်မြင်ဖို့လည်းဆုတောင်းပေးခဲ့ပါတယ်။ဒီဗီဒီယိုပတ်သက်သူရွေးတဲ့ချင်းလေးရတော့ပုံစံလေးမျိုးစုံပါတယ်စတိုင်လေးစုံတော့သူသူလည်းစုံတယ်ပါတယ်သူတွေအားလုံးကလည်းသူအပိပဲလိုပဲမျိုးလိမ့်ပါတယ်ခွေခွေထုတ်ဆိုတော့မလွယ်တော့မလွယ်ဘူးလေဒါသူလိုမျိုးခွေလေးတစ်ခုဖြစ်လာတဲ့ဆိုတော့သူအားလုံးဝန်တာပါတော့သူအပိပဲလိုလည်းကျွန်တော်မျိုးလိမ့်တယ်လေအပိပဲလည်းစုံတောင်းပါတယ်နန်းကပြဟာဒီအယ်ဘမ်ပရိုမိုးရှင်းပွဲကိုတော့သူ့ဇာတိမျိုးဖြစ်တဲ့နောင်ချိုနဲ့ရန်ကုန်မန္တလေးမြို့ကြီးတွေမှာပြုလုပ်ထားဖို့ရှိနေပါတယ်ထူးခြားတာကဒီအယ်ဘမ်ကိုအခမဲ့ဖြန့်သွားမှာဖြစ်ပြီးဒီလိုစီစဉ်ဖြစ်တဲ့ကြောင်းကိုဇော်ဦးကရှင်းပြခဲ့ပါတယ်ဒီတနင်္ဂနွေလုံးကိုစပြီးတော့အခမဲ့ပေးမယ်ဆိုတာလေခုနကျောင်းဆိုင်ဝင်ပြောသလိုပေါ့ခွေးစည်းကိုခိုးပြီးတော့ကူးနေတဲ့အခွေတွေရှိနေတယ်အဲ့အတွက်ဘာမှလည်းဒီဥစ္စာမထူးခြားဘူးပေါ့နော်ဒီအခွေတစ်ခွေကို1,000-2,000ရောင်းရတဲ့အချိန်မှာပြည်သူနားထောင်ကျင်တဲ့လူတွေတစ်ထဲကိုမရောက်မှဖြစ်တဲ့အတွက်ဒီအခွေကိုအခမဲ့ဝေမဲဆိုပြီးတော့ဆုံးဖြတ်လိုက်တာဒီမနန်းကပြရဲ့အခွေဟောခွေလေးอ่ะပေါ့နော်ကျွန်တော်တို့သိတဲ့လောက်ဆိုရင်တော့အောင်မြင်နိုင်တဲ့အတိုင်းအတာတစ်ခုထိအောင်မြင်မယ်လို့တော့ကျွန်တော်တို့အားလုံးယုံကြည်တယ်ဟုတ်ပြီသူအတန်တချင်းရေးတဲ့စာတချင်းရေးတဲ့ဆရာတွေရဲ့စာသားတွေကအမှန်တန်ကောင်းတယ်တိခတ်ပေးတဲ့ Our Music Band လည်းအရန်ကိုကောင်းတဲ့အတွက်ဒီကြွေလေးကအတိုင်းအတာတစ်ခုထိတော့အောင်မြင်မယ်လို့ကျွန်တော်ယုံကြည်တယ်အဲ့ဒါကြောင့်မို့လို့နောက်ထပ်သူ့အတွက်အခွေတစ်ခွေထပ်ပြီးတော့စီစဉ်ထားပါမယ်